အချစ်ကိုဖန်တီးရတဲ့နေရာမှာပါဒါအကောင်းဆုံးပေါ့နော်ကိုကိုဘက်ကနေပြီးတော့ဟိုဖိတ်ဆက်ချင်းနေနဲ့ဖန်တီးရပေါ့နှစ်ယောက်စလုံးတွက်မြန်မြတတတွေးခေါ်ပြီးတော့တယောက်နဲ့တယောက်ပြန်လန်လေးစားမှုနားလည်မှုတစ္ဆာစောင့်သိမှုလေးပေါ့နော်ဒါလေးရှိမယ်ဆိုလို့ရှိရင်အချစ်ကတော့ relationship တိုင်းကခိုင်ငင်းမှာပဲပေါ့နော်ဒါလည်းမျိုးမျိုးပဲလေเนาะအဲ့တော့ကိုကဘယ်လိုမျိုးကောင်မလေးမျိုးတွေမှာပါတယ်အဲအဲ့ဒါကိုကကိုတော့မတတ်မှတ်ချင်ပါဘူးပြိတ္တတွေအဲပြောတာပြိတ္တတွေတတ်မှတ်ပေးတာပဲပို့ပြီးတော့သဘောကျပါတယ်အဲဆိုတော့ဟိုဒီအလုပ်ကိုလုပ်နေရတာဖြစ်တဲ့အတွက်ကိုကတော့ပုံစံကတော့တချင်းပုံမှာမူတီဗီပြောင်းလဲသွားတာတော့နောက်တစ်ပုံရိုက်တဲ့အခါမှာလည်းအဝေးစားပုံမူတီဗီဟိုคิดဖြစ်သွားတာတခါတလေအဲ့လိုဟို classic ဖြစ်သွားပါဘောเนาะပုံစံလေးကြီးတော့ change တာဘောเนาะသူ့ပဲမဲ့အဲဆူကတော့ဟိုတေချာတာတခုကတော့စိတ်ထဲမှာဓာတ်ပုံရိုက်ဒီပဲဖြစ်စေအဲတခြင်းဆိုဒီပဲဖြစ်စေတခြင်းဖန်ဒီပဲဖြစ်စေဘယ်ရမဆိုတော့တေချာတာတခုစုအာမခံနိုင်တာတခုကတော့စုယူသားတယ်ယူတူယူတသားဖန်ဒီတယ်ယူတသားဖန်ဒီရယ်ဖြူဖြူစင်စင်အတက်နိုင်ဆုံးကိုဟိုဒီပုံမှာ site ထုတ်ပြီးတော့အလုပ်တွေအားလုံးကိုဟိုကိုလုံနိုင်နဲ့အားအင်အားပေါ့နော်အားလုံးစိုက်ထုတ်ပြီးတော့အယူသားဆုံးဖန်တီးရဲအဲ့ဒါတော့သိကြပါဗျ။ချစ်ကိုဘယ်လိုမျိုးခံယူသားလဲပေါ့ဒါလေးကိုလည်းပြောပြပါအခုနောက်ဆုံးထွက်သွားတဲ့ချင်းလေးဆိုလဲတော်တော်လေးကောင်းတယ်သူခံစားမှုနေရတယ်နော်ပြောပြပါဟုတ်ဟုတ်ဒါတော့အချစ်ဆိုတာတော့စိတ်ပေါ်မှာပဲမူတည်ရဲလို့ထင်ပါတယ်။တယောက်တည်းနေတတ်တဲ့အခါကျတော့လဲတယောက်တည်းစိတ်ပေါ့နော်နှစ်ယောက်အတူတူလက်တွဲဖို့အကြောင်းအရာရှိလို့လက်တွဲကြရတဲ့အခါကျတော့လဲနှစ်ယောက်စလုံးတွက်မြမြတတတွေးခေါ်ပြီးတော့တယောက်နဲ့တယောက်ပြန်လန်လေးစားမှုနားလည်မှုတစ္ဆာစောင့်သိမှုလေးပေါ့နော်ဒါလေးရှိမယ်ဆိုလို့ရှိရင်အချစ်ကတော့ဒါ relationship တိုင်းကခိုင်ငင်းမှာပဲပေါ့နော်အဲနောက်ပြီးတဲ့အခါကျတော့ဒီခုနပြောလို့ပေါ့အဲအကုန်လေးလို့အချစ်ကိုဘယ်လိုခံယူထားလဲဆိုတော့ဆိုတာဒီလိုပဲဟိုခံယူထားပါတယ်ဟိုသူ့ဘက်ကိုယ်ဘက်မျှတတာလေးပေါ့နော်အဲပြီးတဲ့အခါကျတော့ဒီအချစ်ချင်းလေးမြမြဆုပ်ပစ်တယ်ဆိုတာတော့ဟိုကွာလောလောဆယ်လူငယ်ဆိုတော့ဗောနော်အဲဖရာကြောင့်တရားကြောင့်မပြောသေးဘူးဗောအချစ်ကြောင့်ရင်ပြောပါဗောနော်ဟုတ်ကဲ့ပါဒီဥသာလည်းသူကဟိုမကြည့်လို့လည်းမဖြစ်ဘူးလေဘာလို့လဲဆိုတော့အဲ့လိုလူငယ်မှမဟုတ်ပါဘူးသူကြီးတွေမှတော့ရှိတာကိုချစ်တာလည်းเนาะဟိုချစ်တာကောင်းတယ်မုန်းတာလုံးဝမကောင်းအချစ်ဆိုတာအကောင်းဆုံးပဲဒါပေမဲ့အချစ်ကိုဖန်တီးရဲ့နေရာမှာဒါအကောင်းဆုံးဗောနော်ကိုဘက်ကနေပြီးတော့ဟိုပေးဆက်ခြင်းနေနဲ့ทันดีอ่ะป่ะถ้าတော့အကောင်းဆုံးပေါ့เนาะကိုယ်လည်းပေးဆက်ပြီးချစ်နိုင်တဲ့သူမျိုးနဲ့တွေ့တော့လည်းအကောင်းဆုံးပေါ့အဲ့လိုမျိုးလူကြီးဖြစ်ဖြစ်လူငယ်ဖြစ်ဖြစ်ဒါချစ်လို့ရပါတယ်ချစ်တာအကောင်းဆုံးပဲဘုရားတရားလုံရင်လည်းချစ်လို့ရတာပဲဒီကသူ့အနေနဲ့ရောအဲ့လိုအချစ်ကိုဟိုကိုရန်ကိုယ်ွယ်တဲ့နေရာမှာပါလာဟိုဒါမို့လည်းအဲ့လိုပေါ့ကိုကဟို AC ပုံမှန်လေးပဲလာဒါလေးကိုလည်းပြောပြပါဟုတ်ဆိုကကြတော့ခံစားလွယ်တယ်တော်တော်လေးတော့လေအားငယ်တတ်တယ်တော်တော်လေးစိတ်ခံစားလွယ်တယ်ဒါပေမဲ့ပြန်ထိန်းချုပ်နိုင်တဲ့အင်အားလေးနည်းနည်းနောက်ပိုင်းရှိလာတာပေါ့နော်ကိုလေကွန်ထရိုးလုပ်နိုင်တဲ့စိတ်လေးအဲ့လိုရှိလာတဲ့အခါကျတော့ချစ်တာကတော့ဟိုဒါကိုဘက်ကနေပြီးတော့ချစ်စရာရှိတာကတော့ကိုချစ်တယ်ဒါပေမဲ့ဟိုကိုမျှော်လင့်တာတွေအတိုင်းကဘဝမှာရခြင်းမှရလေးရှိတာလေဆိုတဲ့အခါကျတော့ကိုဘက်ကပေးဆက်စရာရှိရပဲပေးဆက်လိုက်တယ်ဘွားဆိုတာကြတော့ဟိုဆယ်တန်းဆောင်မွေးပွဲလို့ပဲဟုတ်ဆောင်မွေးဖြစ်ရင်ဗနီးရတာလို့တော့ဒီဆိုတာအဲအဲ့ဒါအတိုင်းတာလို့ရသေးတာပေါ့နော်အခုကဘွားဆိုတာဘယ်ချိန်မှာဘာဖြစ်သွားမယ်မှမသိတဲ့ချိန်မှာကိုကနေပြီးတော့ဒါငါချစ်တဲ့သူနာမှာငါနေရဖို့အခုဒီနေ့တနေ့ကုန်သွားရဲပေါ့နေ့တနေ့ကုန်သွားဆိုချစ်တဲ့သူနာမှာနေရဖို့တရက်ကြော့သွားရဲပေါ့နော်အဲ့လိုမျိုးလေးခံစားကြည့်ကြည့်လို့ရှိရင်စိတ်ကောက်တာတော့စိတ်ဆိုးတာတော့အရင်ခံစားတာတော့အဲ့ဒါကြီးရော့သွားမယ်လို့ထင်ပါတယ်ဆိုတော့လူဆိုတာကကြတော့အသက်ရှင်ပြီးစပြီးတော့မွေးဖွားလာပြီးဆိုကြတဲ့ကဒါဟိုပြီးဆုံးသွားဖို့အချိန်ရောစောင့်နေရတာပဲလीနော်အဲ့လိုမျိုးဖြစ်တဲ့အခါကျတော့ကိုအသက်ရှင်နေတဲ့အချိန်လေးမှာကိုချစ်တဲ့သူကိုကိုအတက်နိုင်ဆုံးပေးဆက်ပြီးတော့အဲသူ့ဘက်ကိုဘက်ညှတာတဲ့အတွေ့မျိုးလေးထားပြီးရဲ့အခါကျတော့ဟိုချစ်ပါဘာပဲဖြစ်ဖြစ်ခုနပြောလို့ပေါ့နော်သူနာမှာနေရဖို့အချိန်လေးကိုဒါရှိနေတဲ့အချိန်လေးမှာအပြည့်ဝပေးဆက်ပြီးတော့ချစ်ပေါ့နော်ဒါလေးဆိုရင်တော့အရင်ကောင်းပါတယ်အဲဒီလိုပဲခုနပြောလို့ပေါ့တည်ငြိမ်အောင်တော့တန်းနိုင်တော့နေရပါပေါ့နော်အဲ့လိုလေးပါပဲဟုတ်အဓိကတော့နော်အဲ့ဟိုဟိုအရ
ရဲ့ဟိုအစုအမှုပညာသမားဖြစ်လို့လားဒီအချင်းနဲ့ပတ်သက်ဖိုးဖိုးနဲ့နဲ့လေးပြောတတ်တယ်နော်ရှောက်စာရိပတ်ရင်းနဲ့မှတ်ထားလေးပြောတာဟုတ်ကဲ့ပါသူရေပိတ်တရီအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေအမြဲတမ်းပြည့်စုံပါစေအခုဒီကာလအရာဟိုတယောက်တူတယောက်ထဲမှာမဟုတ်ဘူးတကဘာလုံးခံစားနေရတဲ့ကိစ္စကြီးဖြစ်တဲ့အခါကျတော့မြင်မြန်ပြောက်သွားပါစေလို့ဆုတောင်းပေးပါတယ်ဒီလက်ရှိရှိနေတဲ့အချိန်မှာလဲကာကွယ်ပါအကောင်းဆုံးနီလန်းနေနဲ့စီစဉ်နေတကြကာကွယ်ပြီးတော့နေထိုင်ကြပါဒီချိန်လေးကဘယ်တော့ပြီးမယ်မှမသိတဲ့ကိစ္စဖြစ်တဲ့အတွက်ဒီထဲဒီကာလထဲမှာပဲရက်တည်နိုင်အောင်လို့ကြိုးစားပြီးတော့နေကြပါဟိုဒီအချိန်လေးဆိုကနေလဲအမြန်ဆုံးဖြတ်ကျော်နိုင်ကြပါစေလို့ဆုတောင်းပေးပါတယ်အားလုံးပဲ你刚刚讲嘛，谁听到了嘛？你，对啊。